င် night out ပေါ့နော်ဒီနေ့ဖြူဖျားပွဲလေးထဲမှာသွားပြီးတော့ဘောဝတ်စားလိုက်ပါဦးမယ်ခင်ဗျာပွဲစဉ်ရအချိန်ကြီးစပိန်ရတော့ဝင်လို့ရပါလားမသိဘူးခုနကတော့အတော်တိုးပြီးထွက်လာတာဒါဆိုရင်ဟိုဘလန်းနည်းနည်းဝင်လာကြည့်လို့ဒီဘလန်းကနေပြောင်းပြီးတော့အထဲဝင်လိုက်ပါဦးမယ်ခင်ဗျာအခုဝင်လာတဲ့လမ်းလေးကျက်တာပါပဲဒီလိုရင်စပိန်နဲ့ဝင်လာကြည့်လို့လမ်းနည်းနည်းဆင်းရှားလိုက်ပါဦးမယ်ခင်ဗျာဒီနေ့ဘီယူကြိုက်ကြုံတော့ပွဲစဉ်လမ်းမြင်ကွင်းအချို့ဖြစ်ပါတယ်ခင်ဗျာအခုဆိုရင်မေးပြောင်းဆိုင်မှာဘီရှိတ်ဝင်တော့တယ်ပါဦးခင်ဗျာအခုဆိုရင်မုံလင်းမြဝစားလိုက်ပါဦးခင်ဗျာတထောင်ကိုခုနှစ်ခုပါတဲ့ထမင်းနဲ့ဝစားလိုက်ပါဦးခင်ဗျာတပူတထောင်မှာဘုလိုရင်ဘိုင်းရမိုးပြန်ကျနာတံပေါက်ဟိုဝစားလိုက်ပါဦးခင်ဗျာအပွဲကို3000လေးခင်ဗျာချောမပေါပေါဝစားလိုက်ပါဦးခင်ဗျာတပူ2000ပါတဲ့ငုံရဝစားလိုက်ပါဦးခင်ဗျာဝယ်ပြီးပတ်ပြီးဆိုတော့အိမ်ပြန်လိုက်ပါဦးခင်ဗျာ Thank you for watching